ီနေ့ကဝါတာပွန်းသွားတယ် review လေးပေးမှဖြစ်ပါတယ်ဝါတာမဘလောက်ညက်ပတ်ကြအောင်ကိုရိုက်ရိုက်ထားပါရေတွေကလည်းရမ်းညက်ပတ်ပြီးတော့တိတ်ပြီးမတန့်အောင်ပေါ့နော်နေရလည်းအရန်ပူပါတယ်ဒါပေမဲ့အလောက်နေပူရတဲ့တိခတ်လို့ရပါတယ်ကိုကနန့်ကျင်လို့သွားဆိုတော့လည်းခံပေါ့နော်ဒါပေမဲ့ရေကတော်တော်ညက်ပတ်ပါတယ်ရေထဲမှာရေညှိတွေရောစမပြေမှုတွေရောပေါ့နော်ပြီးတော့အဓိကညက်ပတ်ဆုံးနေရာကိုပြင်ရိုက်ပြန်ပေါ့နော်ဒါကခလေးကခလေးကလည်းညက်ပတ်တယ်ခလေးကလည်းမတန့်အောင်ပေါ့နော်ရင်းကြီးရှိရတဲ့မှာလေရှည်ရတယ်ပြောနေငန်ငန်နေနည်းနည်းမဟုတ်တော်တော်ငန်တယ်ဇာတ်ထဲဝင်ဘလို့မဆင်ပြေငန်တယ်ပေါ့နော်၆တရပူရာအသေးပဲဖက်နဲ့တိပြမကြလို့မစည်းဝါအောင်၆တိကြက်တာကြက်တာဆိုတော့ရှည်ရဲပြန်စရင်၆တိရမ်းနာနာကဲအညက်ပတ်ဆုံးနေရာကိုခုသွားနေပေါ့နော်အညက်ပတ်ဆုံးနေရာအဲ့မှာလုံးဝတော့မဆော့ခဲ့ဘူးပေါ့အရန်လဲရီရတယ်အရန်လဲဦးရီဘိုက်တွေနားတယ်အရန်ဟိုမှာအန်အော်ဘနန်နေဖြစ်ခဲ့ရတဲ့နေရာပေါ့နော်အဲ့မှာဒါရေလိုင်းတို့စီးတဲ့နေရာပေါ့နော်အဲ့မှာရေလိုင်းတို့စီးတဲ့နေရာမှာတွေ့ရမယ်တွေ့ရမယ်ခဏနေကြအဲ့ညက်ပတ်ဆုံးယူတွေ့ရမယ်ပေါ့နော်တကယ်ကိုမထင်တာ amazing surprise ကိုတွေ့ခဲ့တာတွေ့ရမယ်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 မှာပြန်ရှာနေရအဲ့ဒါကိုတွေ့ပြီးတော့ဖုန်းသွားပြန်ယူပြီးတော့ပြန်ရိုက်တော့သူကပျောက်သွားလို့ပြန်ရှာနေရပေါ့နော်မလေးတကယ်တကယ်ပြန်တွေးတိုင်းကိုရှိချင်းဦးတက်ကတွေးပါပြီအဲ့မှာ surprise ပေါ့နော်ဟို surprise ကိုတွေးရချီတုံးကြီးဖြစ်ပါတယ်အဲ့မှာချီတုံးကြီးကိုမျောနေတာဘလို့မှစဉ်းစားလို့မရဘူးပေါ့နော်ဒီလိုနေရာမှာဘလို့မျိုးများချီပါွားလဲဆိုတော့ဘလို့မှစဉ်းစားလို့မရပါဘူးရှင်